မီတာထရေဒါဖို့ဆော့ဝဲကတော့ဒီအများတို့အဖြစ်ဖုံးနဲ့ပဲသုံးကြတာများပါတယ်เนาะအဲ့တော့ကျွန်တော်တို့ဒီဖုံးမီတာထရေဒါဖို့ဆော့ဝဲမှာဒီ live finance ကအကောက်ကိုဘယ်လိုထည့်သွင်းရလဲဆိုတော့အရင်ဆုံးပြောပြပေးပါမယ်เนาะအဲ့တော့ဒီတစ်ခါတည်းပေါ့เนาะဒီမှာတော့ကျွန်တော်ဒီအကောက်အစ်စ်ဒီစဖွင့်နိုင်မှာပေါ့เนาะ open account နေလိုက်မှာပေါ့เนาะအဲ့မှာကျွန်တော်တို့ဒီECN ရှိတယ် classic ရှိတယ်ပေါ့နော် MetaTrader 4 account အပြင် MetaTrader 5 account တွေလည်းဒါဖွင့်လို့ရပါတယ်ကျွန်တော်တို့တော့ MetaTrader 4ပဲเนาะ ECN account ကသူက commission ကပေးရပေးမယ် spread တက်တာလေနောက်ဒီ leverage ကတော့ကျွန်တော်တို့ဒါ200ပေါ့နော်အကိုကတော့အဲ့လောက်ထိမယူချင်ရင်တော့ short ယူလို့ရတယ်ဒါပေမဲ့ဒီ stock အတွက်တော့ live finance ကချိန်မီတာဖြစ်မယ်ထင်ပါတယ်သူကတော့50ပဲပေါ့နော်သူကဒီ200နေပြီးတော့ဒီ1000 ठी တောင်းတာပြီးလေเนาะအဲ့ဒါတွေကဟိုဝါတွေအတွက်ဖြစ်ပါလိမ့်မယ်ဒီ currency အတွဲတွေအတွက်ဖြစ်ပါလိမ့်မယ်အဲ့တော့သူပေးထားတဲ့ default 200အတိုင်းပဲထားလိုက်မယ် currency ကတော့ USD ပေါ့เนาะအပြီးတော့ open trading account ပေါ့ဒါဆိုရင်တော့ကို trade မဲ့ account တစ်ခုရပြီပေါ့เนาะအဲ့တော့ဒီ live finance website မှာလူတစ်ယောက်ကို account 10ခု ठी ဖွင့်ခွင့်ပေးထားပါတယ်เนาะအဲ့မှာကိုကအိုအကောက်တွေခွဲခွဲထားပြီးတော့ဒီ invest လုပ်ရင်ပိုကောင်းတာပေါ့နော်ဟို risk နည်းသွားတာပေါ့နော်အဲအဲ့လိုမျိုးပေါ့အဲအခုကတော့ကျွန်တော်ကတော့ဒီ time နဲ့သွားမယ်ပေါ့နော်အဲ့တော့ဒီအကောက်ကို main ပြောင်းချင်တော့ turn into main ပေါ့နော်မပြောင်းချင်လည်းရတယ်ပြဿနာမရှိဘူးအဲ့တော့ကျွန်တော်ပြောင်းလိုက်မယ်နော်အဲ့တော့ turn into main ပေါ့ yes ပြလိုက်ပေါ့နော် turn into main လို့ပြောင်းလိုက်ရင်တော့ဒီအကောက်က data တွေကဒီမှာပေါ်မှာပေါ့နော်ဒီ trade ကိုကျွန်တော်တို့နှိပ်လိုက်လို့ခုနကတော့အကောက်ထဲမှာ percent ထည့်လိုက်ဆိုတော့ ਨੇ 8% တွေကဒီမှာပေါ်မှာဖြစ်ပါတယ်တကယ်လို့ turn into main မပြောင်းထားဘူးဆိုရင်တော့ဒီမှာ percent တွေကတော့ပေါ်မှာမဟုတ်ဘူးပေါ့နော်အခုဘယ်လောက်ငွေထည့်ထားလဲဘယ်လောက်ဆုံးရှုံးလဲပေါ့နော်အဲ့တော့ကောင်းတာတော့ turn into main ပြောင်းလိုက်တာတော့ပိုရှင်းသွားတော့ပေါ့လေနော်အဲ့တော့ meta trader စီပြန်သွားမယ်အဲ့မှာကျွန်တော်တို့ဒီမှာ password တွေပေါ့နော်ပြောင်းလို့ရတယ်နာမည်လည်းပြောင်းလို့ရတယ်အဲ့တော့ကျွန်တော်ဒီ trader password ရှိတယ် investor password ရှိတယ်ဖုန်း password ရှိတယ်အဲ့တော့ဒီ investor password တို့ဘာလို့ကြာတော့ဟို control လုပ်လို့မရဘူးပေါ့နော်ဟိုမှာကိုကိုစုံတယောက်ကဒီဟိုယင်းကြီးမြုပ်နှံမှုငွေပေးထားတယ်ဆိုပါဆိုကိုကအဲ့ဒီငွေနဲ့ဒီ trading လုပ်တယ်ဆိုပါဆိုနော်အဲ့ခါကျရင်ဟိုဒီ investor လဲဝင်ကြည့်လို့ရအောင်သူ့ကို password ပေးထားတဲ့တဘောပဲပေါ့နော်အဲ့တော့ तू ကတော့ဝင်လဲကြည့်လို့ရမယ်ဒီ order တွေဖွင့်လို့မရဘူးပေါ့နော် buy လို့မရဘူး sell လို့မရဘူးပေါ့နော်အဲ့လိုမျိုးအနေထားရှိတယ် trader password ကကြာတော့ဒီ trade လုပ်မဲ့လူပဲပေါ့နော်အဓိကတော့ကိုပေါ့နော်အဲ့တော့ကိုကအဲ့ trader password လေးကိုတော့ဒါပြောင်းထားတင်တယ်ဒီ investor ကိုသွားပြီးကိုရဲ့ trader password ကိုတော့ပေးလို့မရဘူးเนาะဟိုတခြားဘယ်သူမှပေးလို့မရဘူးအဲ့တော့ဟိုကိုမှလာပြီး invest လုပ်ထားတဲ့လူတွေမရှိဘူးဆိုတော့ဒီ investor password တွေဒီဖုန်း password တွေကတော့မလိုပါဘူးတကယ်တော့เนาะအဓိကဘာလို့ပဲ edit လုပ်ပြီးရမယ်ဆိုတော့ဒီ trader password လေးကို edit လုပ်ပြီးပို့လို့တယ်အဲ့မှာကိုရဲ့ဟိုပါပေါ့ password လေးပြီးလိုက်ပေါ့เนาะဥမာဆိုကျွန်တော်ဆိုရင်ဒါ TKK 1234ကျွန်တော်လုပ်ပြီးလိုက်မယ်เนาะ4နေရာလေးလား56 8 character เนาะအဲ့တော့ဒီမှာလည်း tab ထည့်လိုက်မယ် TKK 1 2 3 4 5 6 okay အခုအနံပါတ်အစင်ပြည့်မဲ့ password တစ်ခုပြီးလိုက်ပေါ့เนาะပြီးတော့ဒါ save လိုက် okay ဒါကျွန်တော် password လည်းချိန်ပြီးွားပြီပေါ့เนาะချိန်ပြီးွားပြီဆိုရင်ကျွန်တော်မှတ်ရမယ့်ဟာလေးရှိရယ်ဒါကတော့ account number ပေါ့เนาะကိုရဲ့အကောင့်နံပါတ်5289 39ခင်ဗျားတို့မှာတော့ခင်ဗျားတို့ရဲ့အကောင့်နံပါတ်ပေါ်မှာပေါ့နော်ပြီးတော့ဒါ live finance ECN server 2ဒီနှစ်ခုအဓိကမှတ်ရမယ်ပြီးရင် password မှတ်ထားရမယ်တကယ်လို့ password ကမေ့သွားတယ်လို့ပြဿနာအောင်မရှိဘူးမေ့သွားတိုင်းဒီ edit ကိုနှိပ်ပြီးတော့ဒါကို change လို့ရတယ်ဘယ် password ကတော့မေ့သွားလို့အဆင်မပြေဘူးလို့ဆိုတော့ဒီ live finance ရဲ့ payment password ကတော့မေ့သွားလို့အဆင်မပြေဘူးမေ့သွားရင်ဆိုရင်တော့ကျွန်တော်တို့ဒါ email တွေပါပြန်ပို့ခိုင်းပြီးတော့ reset ချရမှာပေါ့နော်โอเคဒါကိုကျွန်တော်တို့ဒီ meter trader ထဲမှာထည့်မယ်ဆိုရင်ဒီ meter trader ထဲမှာဘာအကောင့်မှမရှိသေးဘူးဆိုတော့ဒီ custard ကိုနှိပ်လို့ရတယ်ပေါ့เนาะအားလေးကိုနှိပ်လိုက်ဒီနားလေးမှာ
ေါင်းရှိတယ်เนาะဒီအစင်းချောင်းသုံးချောင်းပါเนาะအဲ့ဒီနေလိုက်ပြီးဒီနားလေးမှာအပေါင်းလက္ခဏာလေးရှိတယ်အဲ့မှာ login to an existing account ဆိုတာရှိတယ်အဲ့မှာကျွန်တော်ဒီမှာတွေ့တဲ့ live finance ဆိုတာလေးရိုက်လိုက်စာပါကိုအရင်ရှာလိုက်မယ်အဲ့မှာယူလိုက်ပေါ့ live finance ကျွန်တော်တို့ဒါ ECN2 ဖြစ်ပါတယ်အ login မှာ9 8 9 3 9 3 9password တော့ကျွန်တော်ခုနကဒီ KK123456789 okay ပြီးရင်ကျွန်တော်ဒါ sign in နေမယ် okay ခဏလေးစောက်ပြီးပါသူကုမတာလုပ်တယ်ပေါ့နော် okay ရပြီအဲ့မှာကိုကနောက်ထပ် account ကြီးထည့်ထည့်ခြင်းနေဆိုတော့ဒီ account လေးကိုနှိပ်ပြီးတော့ဟိုကိုဖွင့်ထားတဲ့အကောက်လေးအကုန်လုံးအထည့်လို့ရပါတယ် face ဖြစ်တယ်ဘာဖြစ်လို့ပါလဲ9 8 9 3 9 password ရိုက်တာမှားလို့လားဒီနေ့တော့56 okay okay เนาะဒါရပါပြီပေါ့နော်အပြင်တော့ကျွန်တော်ဒီအစင်းချောင်းသုံးချောင်းလေးကိုနှိပ်လိုက်မယ်ပေါ့နော်အဲ manage account နှိပ်ပြီးရင်ဒီအပေါင်းနှိပ်ပြီးတော့နောက်ထပ်ကိုထပ်ထည့်ခြင်းနဲ့ account လေးထည့်လို့ရပါတယ်အဲပြီးရင်အတူကကျွန်တော်တို့ဒီ meta trader software download ဆိုပြီးစသုံးပြီးဆိုတာနဲ့ဒီ meta trader 4 demo account ဆိုတာပေးပါတယ်ဒါပေမဲ့အဲ့မှာကျွန်တော်တို့က currency တွေကိုပဲ trade လို့ရတာတွေ့ရတယ်ပေါ့နော်ဒီ store တွေဘာတွေကတော့မတွေ့ရဘူးနော် okay အဓိကတော့ဒါကိုပြောချင်တာမဟုတ်တဲ့အတွက်ကြော်လိုက်မယ် okay ကျွန်တော်ဒီ quest tail ကိုဝင်လိုက်မယ်ပေါ့နော်အဲ့ဒါဆိုရင်ဒီမှာကျွန်တော်တို့လိုချင်တဲ့ store share တွေကဟုတ်ချင်မှာဟုတ်မယ်နော်ဒီမှာတူပေါ်ချင်တာတွေပေါ်နေလိမ့်မယ်အဲ့တော့ကျွန်တော်ဒီခဲတံပုံစံလေးကိုနှိပ်လိုက်နော်ခဲတံပုံစံလေးကိုနှိပ်ပြီးရင်ဒါလေးအရင်ဆုံးရှင်းထုတ်ပလိုက်မယ်ဗျာရှင်းထုတ်မယ်ဆိုတော့ဒီအမှိုက်ပုံပုံစံလေးအဲ့မှာကိုမမြင်ချင်တဲ့ကောင်လေးကိုဖယ်ချင်တာကိုရွှေ့ပြရတယ်နော် nested intel ရတော့ခဏထားကြည့်လိုက်ပါနော်ပြီးရင်ဒါလေးကိုနှိပ်လိုက် okay ပြီးရင်ဒီဒါလေးကိုဘက်ပြန်သွားလိုက်ပါနော် okay အဲ့ဆိုရင်ဒီမှာ anju ဆိုတဲ့ nested intel လေးပဲပေါ်နေလိမ့်မယ်အဲ့မှာကိုက store share ကြီးထည့်ချင်နေဆိုရင်ဒီအပေါင်းလက္ခဏာလေးကိုနှိပ်လိုက်အဲ့မှာကျွန်တော်တို့CFD nested ရှိတယ် CFD NYSE ရှိတယ်เนาะအဲ့တော့ကျွန်တော် nested ထဲကတစ်စောင်းထည့်ပြမယ်။ငါကျွန်တော် Apple ကိုထည့်ခြင်း Apple ကိုယူလိုက်ပေါ့เนาะ။ Facebook ကိုထည့်ခြင်း Facebook ကိုယူလိုက်ပေါ့เนาะ။ဒါကတော့ကို selection လုပ်ထားတဲ့ store တွေဒီမှာရှာပေါ့เนาะ။အဲ့လိုမျိုးမရှာခြင်းဘူးဆိုရင်ဒီမှာ sample လေးရိုက်လို့ရတယ်เนาะ။အဲ့တော့ကျွန်တော်ကဥပမာ Amazon ရဲ့ store share ကိုထည့်ခြင်းလဲဆိုရင် AM ZM ပေါ့เนาะ။စတာဖြစ်ပေါ့။ရှာပြီးတော့ကိုကပြေးချေလို့ရတယ်အဲ NYSE မှာဆိုရင်လည်းကျွန်တော်တို့ဒီ BAC လို့ပါအောင်ဆိုမစိုးဘောနော် Bank of America ဒါဖန်ဖန်ကြီးအဲ့လိုမျိုးဒီကောင်းမွန်တဲ့ company တွေရဲ့ store share တွေကိုဒီလိုမျိုးကိုယ်ကရှာပြီးတော့လည်းထည့်လို့ရတယ်ဒီ sample မှာရိုက်ထည့်ပြီးတော့လည်းထည့်ပြီးလို့ရပါတယ် okay အဲ့ဒါဆိုရင်ကျွန်တော်တို့ဒီမှာစာမျက်နှာမှာဘောနော်ကျွန်တော်ပေါ်နေလိမ့်မယ်intensely တခုတော့ထပ်ထည့်လိုက်မယ်เนาะဒေါ်ဂျုံကိုထည့်လိုက်မယ်ဒေါ်ဂျုံ intensely ဒေါ်ဂျုံ index ကဒီ major index ထဲမှာရှိရယ် YN ပေါ့เนาะအဲ့ကျွန်တော်ပြောခဲ့တာကတော့ဒီ index တွေကို trade မလုပ်ဘူးပြောခဲ့တယ်ပေါ့เนาะဒီ buy လည်းမ buy နဲ့ပေါ့เนาะဟိုကိုကအခုမှစတာဖြစ်တဲ့အတွက်ဘာဖြစ်လို့ तू က risk တအားများတယ်ဗျเนาะဒီမှာကျွန်တော်ထည့်ရတဲ့ရည်ရွယ်ချက်ကတော့အမေရိကန်ရဲ့စီးပွားရေးအခြေအနေကိုသိကြင်လို့เนาะအဲ့တော့လောလောဆယ်ဒီ NJ ရဲ့ဈေးနှုန်းတွေကျနေတယ်ဒီ YM ရဲ့ဈေးနှုန်းတွေကျနေတယ်ဆိုရင်ဒါအမေရိကန်စီးပွားရေးကကျနေတယ်လို့ပြောလို့ရတယ်အဲ့လိုအခြေအနေမျိုးမှာဒါ stock share ဈေးနှုန်းတွေလည်းကျနေတာပေါ့เนาะဒီ YM နဲ့ NJ ဆိုတာကဒီ stock တွေကိုအခြေခံပြီးတော့ထုတ်ထားတဲ့ industry ပဲလीအဲ့တော့ကျွန်တော်ဒီဈေးကွက်မဖွင့်ခင်မှာဒီ NJ တွေ YM တွေကဘယ်လိုအခြေအနေရှိသလဲပေါ့เนาะဒေါ်ဂျုံ index နဲ့ဒီ Nasdaq index ကဘယ်လိုအခြေအနေရှိလဲဆိုတော့ကိုကြည့်ပြီးတော့ဟိုဈေးကွက်ဒီဟိုအကျဈေးနဲ့ဖွင့်လာနိုင်သလားအမြင့်ဈေးနဲ့ဖွင့်လာနိုင်သလားဒါကြိုပြီးတော့
ကြည့်လို့ရပါတယ်ဒီ stock share တွေရဲ့ဈေးနှုန်းဖွင့်ချိန်ကတော့သူကဟို9နိုင်ပေါ့နော်9နိုင်မှာဖွင့်တယ်အဲမနက်3နိုင်ခွဲပေါ့နော်မနက်3နိုင်ခွဲမှာဒါသူကဈေးကွက်ပိတ်သွားတယ်ပေါ့နော်တချို့လားဒီမှာဆိုရင်တော့8နိုင်ခွဲဖွင့်ချိန်နဲ့တူတူဖွင့်ပါတယ်เนาะအဲ့တော့8နိုင်ခွဲလောက်မှာဈေးကွက်ဖွင့်တယ်ဆိုရင်တော့ဟိုပိတ်တဲ့အခါကျရင်2နိုင်ခွဲမှာဈေးကွက်ပိတ်တာပေါ့เนาะအဲ့တော့ဒီ stock share တွေကိုဒါ invest လုပ်တဲ့လူတွေမဟုတ်ပဲね trading လုပ်တဲ့လူတွေဆိုရင်အေးအေးအမ်းပြတ်တယ်เนาะအဲ့တော့ invest လုပ်တာပဲကောင်းပါတယ် app ကိုတစ်ချက်လောက်နှိပ်ကြည့်လိုက်မယ်เนาะ new order အဲ့တော့ new order ဆိုတာဒါကျွန်တော် order အတစ်တွေဖွင့်လို့ရတယ်ရောင်းမလားဝယ်မလားပေါ့เนาะ open chest ကတော့ဒါ chest တွေကြည့်တာ simple property ကတော့အခုမှဒီ stock share တွေပါရေးစပြီးဝယ်မယ့်လူတွေဆိုရင်ဒီ AAP ရယ်ဆိုတာဘာအဓိပ္ပာယ်လဲဘာညာသူတို့သိချင်မှသိမယ်ပေါ့နော်အဲ့တော့ကျွန်တော်ဒါ simple property ကိုနှိပ်ပြီးဖတ်လို့ရတယ် simple view move ကတော့ဒါ view ရှင်းရှင်းဒါမျိုးမြင်အောင်ပြောင်းတာပေါ့နော်ဒီမှာအနည်းဆုံးဘယ်လောက်ဈေးရောက်ခဲ့တယ်အမြင့်ဆုံးဘယ်လောက်ဈေးရောက်ခဲ့တယ်ပါရေးမပါဘူးပေါ့နော်ဒီတိုင်း view ရှင်းရှင်းလေးပဲကြည်တာပါအဲ့တော့ကျွန်တော်ကောင်းတာကတော့ advanced view move နဲ့ကြည်တာကတော့ပိုအဆင်ပြေတာပေါ့နော်Okay. Sample property ကိုလေ့လာကြည့်မယ်။အရေးကြီးဆုံးကတော့ဒီ contract size ပေါ့နော်။ stock share မှာတော့ရှင်းပါတယ်။1လို့ပဲသူကသတ်မှတ်ထားတယ်။အဲ့တော့1ဆိုတာဒါ share တစ်စောင်းအယောင်းဝယ်လုပ်ရမယ်ဆိုတဲ့အထိပ်ပဲပေါ့နော်။အတူရဲ့အသေးဆုံး lot size ရတဲ့ဒါ1ပဲပေါ့။အဲ့တော့ buy sell order မှာ1လို့ဖြည့်ပြီးတော့ခလုတ်ကိုနှိမ့်မယ်ဆိုရင်ဒါ1ဒေါ်လာဘူးအယောင်းဝယ်လုပ်တယ်ပေါ့နော်။2လို့ဖြည့်ပြီးတော့ခလုတ်ကိုနှိမ့်မယ်ဆိုရင်ဒါ1ဒေါ်လာဟိုအယောင်းဝယ်လုပ်တယ်ပေါ့ currency တွေမှာကြတော့ဒါ contract size ကတသိန်းဖြစ်နေတယ်เนาะအဲ့ဒါဟို1လို့ထည့်ပြီးဒါတွားလုပ်မှာဆိုရင်ဒါဒေါ်လာတသိန်းဘူးအယောင်းဝယ်လုပ်ရဆိုတဲ့အထိပ်ပဲဖြစ်သွားတယ်အဲ့တော့ဒေါ်လာတသိန်းဘူးကိုတွားပြီးတော့ဟို deposit 100လောက်ထည့်ပြီးတွားမလုပ်နဲ့ကုန်သွားလိမ့်မယ်เนาะဟို2မိနစ်3မိနစ်နဲ့တော့ပြောင်းရင်ပြောင်းသွားနိုင်တယ်အဲ့တော့ထားပါတော့ကျွန်တော်ကဒီမှာ stock share ပိုင်းအောင်မယ်အဓိကပြောနေတာဖြစ်တယ်။တခြား broker တွေနဲ့လည်းတူချင်မှတူလိမ့်မယ်ဒီ contract site တွေကတချို့ broker တွေဆိုရင်ဒီနေရာမှာတရားလေးပါဖြစ်နေတယ်။အဲ့ခါကျရင်ကိုကတစ်ဆောင်ပဲဝယ်ချင်တဲ့လူကဒီတရားကိုဟို 0.01 နဲ့မြောက်မှ1ရမှာဘူးเนาะအဲ့အတွက်ကျွန်တော်ရဲ့ဒီ buy sell order မှာဖြည့်ရမယ် lot size က 0.01 ဖြစ်သွားတယ်။ထားပါတော့လေเนาะကျွန်တော်ကဒီ live finance ကိုပဲအဓိကပြောတာဖြစ်တဲ့အတွက်အရင်မရှုပ်ထွေးသွားစီဖို့အတွက်ဒီ1ကိစ္စကိုပဲအခြေခံပြီးပြောလိုက်မယ်เนาะအဲ့တော့ contract size က1ဆိုတော့ဒါဘာမှရှုပ်ရှုပ်ထွေးထွေးမရှိဘူးနောက်ဒီ swap ပေါ့เนาะညသိကြေးတွေကကျွန်တော် swap free account ဖွင့်လိုက်မယ်ဆိုရင်တော့ဒါတွေကမပေးရတော့ဘူးပေါ့เนาะဒါပေမဲ့တခြားတစ်ဖက်မှာလည်း dividend ဆိုတာမရတော့ဘူးကိုကမပေးရတော့ပေမဲ့ dividend လည်းမရတော့ဘူးဒါပေမဲ့ဒီ swap ကြည့်တဲ့ဒီ dividend ရှင်တဲ့အခါကျရင်ဒီ swap ကြီးတွေကပိုများတယ်เนาะအဲ့တော့ကျွန်တော်ကတော့ swap free account ကိုပဲလုပ်ခိုင်းလိုက်တယ်အဲ့ဒါကတော့ဒီ live finance မြန်မာ page ကနေပြီးတော့သွားမေးကြည့်ပေါ့เนาะ swap free account ဘယ်လိုဖွင့်လို့ရတယ်လဲပေါ့เนาะအဲ့ဒါလိုလုပ်ပြီးလိမ့်မယ်ကျွန်တော်မှတ်မိသလောက်တော့ဒေါ်လာ1000လောက်မိအတွင်းရတယ်အမ stock share မှာအဲ့ swap ကြီးကမများပါဘူးအခုဒီမှာအနှုတ် 0.1 လို့ 0.2 လို့ပြောပေမဲ့မတောင်းပါဘူးเนาะမတောင်းပါဘူးကျွန်တော်အရင်တော့ swap free account မဖွင့်ခင်တုန်းကဒီ Google ရဲ့ store တွေတော့ကျွန်တော် trade ဘူးလေနှစ်ပတ်လောက်နေမှအဲ့သူ့ရဲ့ swap ကြီးကအနှုတ် 0.07 လောက်နေအဲ့လိုလေးစပေါ်တာเนาะအဲ့တော့ဟို industry လိုမျိုးမများပါဘူးเนาะ industry ကတော့အတကုံကုံတာ swap ကြီးကတအားများတယ်ဒီ store share မှာအဲ့ swap free ကိစ္စကိုဟို pressure မများနဲ့ပေါ့နော်ဟို studio swap free ကနည်းပါတယ်နော်နည်းနည်းပဲတောင်းတာဒီမှာဒါ तू ကဟို swap long က block လို့ swap short က block လို့ဒီမျိုးတော့ तू ရေးထားတာပါဟိုတကယ်ကတစ်ပတ်လောက်နေလဲမတောင်းပါဘူးမပေါ်ပါဘူးနော်ဒါပေမဲ့နှစ်ပတ်လောက်နေရင်တော့ပေါ်တော့ပေါ်လာလိမ့်မယ်ဒါပေမဲ့ပမာဏကလည်းတော်တော်နည်းပါတယ်အဲ့တော့ stock share ကတော့ဝယ်ပြောပါတယ်ဒီ currency တို့ index တို့ရွှေတို့ကြတော့များတယ်ဗျနော်ညာရအဆင်မပြေဘူးဒါလေးကတော့မစိုးဘူးပေါ့နော်ဒီ stock share မှာတော့ဒီ
ကော်မရှင်ကြီးရောဆော့ကြီးရောနေတဲ့အတွက်ဒါအဆင်ပြေပါတယ်နောက်ကတော့ဒီ open chest ပေါ့နော်ဒီ chest တွေကိုကကြည့်ခြင်းနဲ့ဆိုရင်တော့အဲ့ open chest ကိုကြည့်လို့ရတယ်နောက် indicator တွေပါထည့်လို့ရအဲ့မှာတော့ကျွန်တော်ဒီ time frame ကို D1 လောက်ပြောင်းထားလိုက်ပေါ့နော် investment လုပ်မဲ့လူတွေကအဲ့မှာကိုက moving average တွေပါလေထည့်ခြင်းနဲ့ဆိုရင်ထည့်ပေါ့နော်အဲ့တော့ moving average ကိုထည့်ခြင်းရင် sorryဒီမှာပေါ့နော်သူထည့်ထားတဲ့ moving average ကိုမကြိုက်ရင်လည်းကိုကဒါဖြုတ်လိုက်လို့ရတယ်နော် okay ဒါဆိုရင်တော့သူ့ရဲ့ chest data ပေါ့နော်ဒါကတော့သူက candlestick chest data အောင်ပဲပြထားတာဖြစ်ပါတယ်နော် candlestick ကဒီ trader တွေအဓိကတုံးတယ်ကျွန်တော်ဒီ investor တွေလည်းဒါတုံးကြပါတယ်အဲ့တော့ investor အနေနဲ့ကတော့ဒီ candlestick တွေ pattern တွေအကြောင်းအကုန်လုံးလုံးစည်းပတ်စည်းလိုက်ပြီးတော့နားလဲစရာတော့မလိုပါဘူးဒီအခြေခံတဘောတရားလောက်သိတယ်ဆိုရင်လည်းဒါအဆင်ပြေပါပြီအဲ့တော့ကျွန်တော်တို့ဒီမှာ indicator တွေထည့်ခြင်းနဲ့ဆိုရင် indicator တွေအကြောင်းကျွန်တော် technical analysis မှာရှင်းပြခဲ့မှုပါပဲเนาะအဲ့တော့ဒီ indicator တွေထည့်ခြင်းနဲ့ဆိုရင်ဒီ moving average ထည့်မယ်ဆိုပါဆိုတော့ moving average ကိုယူလိုက်ပေါ့เนาะအဲ period 30ပေါ့เนาะ simple moving average လား exponential လား simple ပဲထားပေါ့เนาะ close အကြောင်းယူလိုက်ပေါ့ဒီအောင်ယူလိုက်မယ်။ the line နောက် the line ထပ်ထည့်မယ်ဆိုရင် moving average ဒါ color အရှိ moving average ထပ်ထည့်လိုက်မယ်50အနည်းအောင်လေးပေါ့နော်။ဒါကကျွန်တော်ဟိုထည့်တာထည့်ပြတာပါနော်။တုံးချင်မှတုံးပါ။လက်ရှိအခြေအနေမှာဒီ color တူလေးအားဒီ color ရှိပေါ့နော်။ color ရှိကအနည်းအောင်ပေါ့နော်။အနည်းရောင်းတာ50 SMA ဒီအဝိုင်ရောင်လေးက10 SMA အဲ့ဒီလိုမျိုးဖြတ်စင်းတာဖြစ်တဲ့အတွက်လက်ရှိအခြေအနေမှာဒီ Apple ဒီဈေးကျနေတယ်လို့ပြောလို့ရတယ်ပြီးတော့လက်ရှိရောက်နေတဲ့ဈေးတန်းဒီဒါ support zone မှာရောက်နေတယ်လို့ပြောလို့ရတယ် support တွေ resistance တွေကျွန်တော် technical analysis မှာရှင်းပြခဲ့ပြီးပါပြီဒီမှာပြန်ပြီးတော့မရှင်းပြတော့ပါဘူးเนาะဒီဈေးတန်းရောက်တဲ့အခါကျရင်ဈေးကပြန်လှည့်တက်သွားတယ်အနေထားရှိခဲ့မှုတွေပေါ့နော်ဒီအောက်ကိုထပ်မကြတော့တဲ့အနေထားရှိခဲ့မှုတွေဒါပေမဲ့ကြချင်းလဲကြသွားနိုင်တယ်ဒါတွေကပြောလို့မရအောင်เนาะအဲ့တော့ဒီဈေးတန်းရောက်တာနဲ့ဈေးကပြန်တက်သွားတယ်အခုလည်းလက်ရှိမှာဒီဈေးတန်းရောက်နေပြီအဲ့တော့ဈေးကပြန်တက်သွားမလားပေါ့နော် technical analysis တမားတွေကတော့အဲ့လာကြီးကြည့်ကြတာပါเนาะအဲ့တော့ let low အခြေအနေမှာတော့ moving average double cross အနေထားကြီးကဈေးကျနေတာကိုတွေ့ရတယ် okay ကျွန်တော်တို့ RSI indicator ထည့်ကြည့်လိုက်မယ်ဒီမှာရှားလိုက်ပေါ့နော် related strand index 14ပေါ့နော် period 14 gross 3090ပေါ့နော် okay ဒါဆိုရင် RSI indicator ကတော့ဟို30အောက်ကိုမရောက်သေးတဲ့အတွက်ဒါအယောင်ကျွန်နေတယ်လို့တော့ပြောလို့မရဘူးပေါ့နော်အဲ့ဒီအနေထားပေါ့လေဒါကတော့ technical analysis တမားတွေအလုပ်ကြတာပါနော်ကျွန်တော်တို့ဒီ fundamental တမားတွေကတော့ဒီ financial statement တွေကိုပဲအဓိကဖတ်ပြီးတော့ analysis လုပ်ကြပါတယ်ဒါပေမဲ့ဒီ technical analysis တွေနဲ့ပါနည်းနည်း confirm လုပ်လိုက်ရင်တော့ပိုအဆင်ပြေတာပေါ့ okay အဲ့မှာတခြားတော့ indicator တွေလည်းအများကြီးရှိပါတယ်ကျွန်တော် time frame ကိုတော့ stock share တမားတွေဒီ D1 နဲ့ပဲသုံးစေခြင်းနဲ့နော် daily ပေါ့နော် daily time frame နဲ့ပဲသုံးစေခြင်းပါတယ်ဒီမှာရွေးလို့ရပါတယ်အဲ့လောက်အမျိုးမျိုးပြောင်းလို့ရပါတယ် M1 တမနစ်အတွင်းဖြစ်ပေါ်ခဲ့တဲ့ဈေးကိုကြည့်မလား M5နော်ကျွန်တော်ကတော့ဒါ D1 ပေါ့ဒီအပေါ်မှာတော့ OHSC ကြီးလို့ရတယ်ဒါ open price အမြင့်ဆုံးရောက်ခဲ့တဲ့ဈေး high price L ဆိုတာဒါ lowest price C ဆိုတာနောက်ဆုံးပိတ်သွားတဲ့အပိတ်ဈေးနော် 154.5 ဒါကိုကြည့်ခြင်းအဖြစ်နော်ဈေးဒီအကျနဲ့ပိတ်သွားတယ်ဆိုတော့တွေ့နိုင်တယ်ဒါကြောင့်မို့ candlestick ကဒါအမဲရောက်ဖြစ်နေတာပေါ့နော်ကျွန်တော်တို့ဒီ live finance ထဲမှာတော့သူကအစိမ်းရောင်နဲ့အနီရောင်ပေါ့နော်ဈေးအကျကိုအနီရောင်သုံးတယ်ပေါ့ဒီ meter trader 4ရဲ့မှာတော့ဒီအမဲရောင်ပေါ့နော်ဈေးအတက်ဆိုရင်တော့ဒီအဖြူရောင်ဆိုတဲ့ကန်လေးကိုသုံးတာတွေ့ရပါတယ်နော် okay ဒါကတော့ကျွန်တော်ဗဟုသုတရအောင်လို့ပဲပြောပြတာပါဒီဟာကတော့ကျွန်တော် investor တွေဆိုရင်သိပြီးတော့အသုံးမပြုကြပါဘူး
okay အဲ့တော့ကျွန်တော်တို့ဒီ new order ဆိုတဲ့အကြောင်းကိုသွားမယ်ပေါ့နော်အဲ့တော့အခုကျွန်တော်တို့ဝယ်မယ်ဆိုရင်ဒီ market institution ဆိုရင်ဒါ market ပေါက်စီတိုင်းဝယ်မယ်ဆိုတဲ့အတိတ်ပဲအဲ့တော့ကျွန်တော်ဒီဟို buy club တန်းနှိပ်လိုက်တာ ਨੇ ဒါဝယ်ပြီးသားဖြစ်သွားမယ်ပေါ့နော်ဒါပေမဲ့ကိုလိုချင်တဲ့ဈေးတွေဘာတွေမချိန်မဲနဲ့ဟို market ကဖြစ်နေတဲ့ဈေးကွက်အတိုင်းဝယ်လိုက်တဲ့တဘောပေါ့နော်အဲ့ဒီနေရာမှာတော့ကျွန်တော်တို့ဒါ loss side တွေဖြေလို့ရတယ်အဲ့လို loss side ကတော့ဒီမှာ1အဲ့တော့ကျွန်တော်တို့ဒါ10000ဝယ်ခြင်းတဲ့လူက10ပေါ့နော်စသဖြင့်အဲဒါမျိုးပြောင်းလို့ရပါတယ်ဘိုင်းလင်းမနဲ့သွားမယ်ဆိုရင်တော့ဒီကိုလိုချင်တဲ့ဈေးတန်းကိုစောက်ရမှာပေါ့နော်အဲ့တော့ကိုလိုချင်တဲ့ဈေးတန်းကဥပမာလက်ရှိမှာ154ဒေါ်လာဟုတ်ပြီကိုကတော့ဒေါ်လာ150ကြာမှဝယ်မယ်ဆိုရင်တော့ဒီ price မှာဒီ150ဖြည့်ပေးရမယ်เนาะ market execution ကြတော့အဲ့လိုမျိုးဖြည့်စရာအကွက်မပါဘူးလက်ရှိပေါက်နေတဲ့ဈေးတိုင်းပဲပါလို့လိုက်တာလေ buy လိုက်တာ sell club ကိုမေ့တာเนาะကျွန်တော်တို့က trading လုပ်မှာမဟုတ်ဘူးအဲ့တော့ sell club ကိုမေ့တာ buy မဲ့တွားမယ်เนาะဒါဆိုရင် buy limit ဆိုရင်ဒါကိုလိုချင်တဲ့ဈေးတန်းပေါ့เนาะ okay ပြီးရင်တော့ကျွန်တော်တို့က buy stock buy stock ကြတော့လက်ရှိမှာ154ဒေါ်လာလောက်ရှိတယ်ဒါပေမဲ့ကျွန်တော်ဒီထက်ပိုစီးတက်လာမှဝယ်မယ်ဥမာဒေါ်လာ160ပေါ့နော်ပြီးတော့ကျွန်တော်ဒီမှာကိုလိုချင်တဲ့ဘယ်နဲ့ဆောင်ဝယ်ချင်တဲ့10ဆောင်ကို10ဆောင်ပေါ့နော်ပြီးရင်တော့ကျွန်တော်ဒီ play ဆိုတာလေးကိုနှိပ်လိုက်ရပြီဒီမှာကျွန်တော်မနှိပ်ပြတာဈေးကွက်ပိတ်နေတဲ့အချိန်ပို့လို့နော် okay ဘာဒီလိုမေ့ထားလိုက် sell limit တွေ sell stop တွေမေ့ထားလိုက်နော်ဒါ trading လုပ်မဲ့လူတွေသုံးပါနော်အဲ့ဒါကြောင့်မို့ဒါဒီလိုမသုံးစေချင်ဘူးပြန်ပြောမယ်market institution ဆိုရင်ဒါဈေးကွက်လက်ရှိပေါက်နေတဲ့ဈေးတိုင်းပါလို့လိုက်တာလေဝယ်လိုက်တာ buy limit ဆိုရင်ဈေးဒီလက်ရှိ market မှာပေါက်နေတဲ့ဈေးထက်လျှော့သွားတဲ့အခါမှာဝယ်မှာဆိုတော့တဘောတရားကိုလိုချင်တဲ့ဈေးတန်းပေါ့နော်အဲလက်ရှိမှာတော့154ဒေါ်လာလောက်ရှိတယ်ကိုကတော့150ဆိုတဲ့ဈေးတန်းရောက်မှဝယ်မှာဆိုရင်တော့ဒီမှာ150ဖြည့်လို့ရတယ်အဲ buy stop ကြတော့ကောင်စီတက်တယ်ဆိုတော့တေချပြီလားတေချမှဝယ်မယ်ဆိုတဲ့အတိတ်ပဲပေါ့နော်လက်ရှိမှာ154ဒေါ်လာဒါပေမဲ့ကျွန်တော်160ဒီ market မှာပေါက်နေတဲ့ဈေးထက်ပိုမြင့်သွားတဲ့အခါကျမှဝယ်မယ်ပေါ့နော်160ဒေါ်လာ160ရောက်မှဝယ်မယ်ဆိုတဲ့အတိတ်ပဲဖြစ်ပါတယ်နော်ဒီနေရာမှာတော့ကျွန်တော်တို့ဟိုနှစ်ဆောင်ဝယ်ခြင်းတဲ့လူကတော့နှစ်ဆောင်ပေါ့နော်စတဲ့ဖြစ်ဖြည့်လို့ရတယ်ဒါပေမဲ့ကျွန်တော်အကြံပေးချင်တာကတော့တစ်ဆောင်ပဲဝယ်ပါနော်တစ်ဆောင်ပဲဝယ်အဲဆိုလဲတဘောတရားဗျာဘိုင်းလီမိတ်ကိုတွားလိုက်မယ်ကျွန်တော်ကဒေါ်လာ150ရာမှာတစောင်းဝယ်မယ်အဲ့တော့ price ဒီဒေါ်လာ150ကိုရောက်လာတယ်အဲ့မှာကျွန်တော်လက် order ပွင့်သွားတယ်နော်အဲ့တော့ကျွန်တော်ဒါဒေါ်လာ sorry ဒေါ်လာ150တန်း share တစောင်းကျွန်တော်ဒါဝယ်လို့ရပါတယ်ဒါပေမဲ့ခဏအကြာမှာဈေးထက်ကြတယ်ဒေါ်လာ148ဖြစ်သွားတယ်အဲ့ခါကြာမှာကျွန်တော်တို့ကနောက်တစောင်းဝယ်လဲတော့မကြရပါဘူးအဲ့တော့ဆိုရဲတဘောတွေကဒေါ်လာ150မှာဟိုနှစ်ဆောင်ဝယ်မဲ့အစားเนาะဒေါ်လာ150မှာတစောင်းဝယ်လိုက်ပြီးနောက်ထပ်ဈေးကျမယ်ဒေါ်လာ148ဖြစ်တဲ့အခါမှာတစောင်းထပ်ဝယ်လိုက်အဲ့လိုမျိုးဟိုဝယ်လိုက်တာပို့ပြီးတော့ risk နေတာပေါ့เนาะဒါပေမဲ့တခြားတစ်ဖက်မှာလည်းဒေါ်လာ148ထိဈေးကျခြင်းမှာလည်းကြောက်မယ်ပေါ့နော်အဲအဲ့ပြဿနာလေးတော့ရှိတာပေါ့အဲ့တော့ကျွန်တော်တို့ကဟိုတကယ်လို့ဒေါ်လာ150မှာပဲနှစ်ဆောင်ဝယ်ခြင်းနဲ့ဆိုရင်လည်းဒီနေရာမှာသွားပြီးတော့နှစ်လို့ပေးပြီးဝယ်မဲ့အစားနှစ်ခါ order ဖွင့်လိုက်နော်ဒေါ်လာ150တစ်ဆောင်နောက်ထပ်ဒေါ်လာ150တစ်ဆောင်အဲ့လိုခွဲဝယ်လိုက်အဲ့ဒါကပို့ပြီးတော့စေဖြစ်ပါတယ်နော်အဲ့တော့တခါကျရင်ကိုအရှုံးနဲ့ရင်ဆိုင်တဲ့အခါမှာဒီနေရာမှာနှစ်လို့ပေးပြီးဝယ်တဲ့လူကဟိုဒီ order နှစ်ဆောင်လုံးတော့လုံးဝပိတ်တင်နေရမှာပေါ့နော်တကယ်လို့ဒီနေရာမှာတစ်လို့ပေးပြီးနှစ်ခါခွဲဝယ်တဲ့လူကကိုကတစ်ဆောင်ပိတ်သိမ်းပြီးတော့တစ်ဆောင်ဈေးပြန်တက်လာမလားဆိုတော့ဒါစောက်လို့ရတယ်เนาะအဲ့တော့သူကတော့ပို့ပြီးတော့ဆေးဖြစ်တာပေါ့โอเคအဲ့တော့ဒီဟာလေးတွေကဘာလေးတွေပဲပေါ့နော်ဒီဟာလေးတွေကဒါမေးစရာရှိတယ်ဒါလေးတွေကကိုဘယ်ဈေးတန်းရောက်ရင်အမြတ်ယူမှာလဲပေါ့နော်ဒီဘက်ကတိတ် profit ဒီဘက်ကတော့ stop loss ပေါ့နော်ဘယ်လောက်ထိအရှုံးခံမလဲဘယ်လောက်ထိဈေးတက်ရင် order ပိတ်သိမ်းမလဲပေါ့နော်အဲ့တော့ဒီဘက်ကတော့အမြတ်ပေါ့ဒီဘက်ကတော့အရှုံးပေါ့အဲ့တော့ဒီမှာတော့ကျွန်တော်ဒါ150ဆိုတော့ဒ
ถ้าว่าเราดอลลาร์180จ่ายเนี่ยจนเราอเมียอยู่มั้ยだแม้จนเราดอลลาร์บลาที่เราอชงขันมั้ยดอลลาร์140เว้ยซีดันยောက်เนาะอชงเนี่ยออเดอร์ปิดไล่တော့ปะเนาะเออจนเราเบเลซีเนี่ยเว้ยดอลลาร์150ဆိုတဲ့ซีดันยောက်ရင်ออเดอร์ဖွင့်มาดอลลาร์180ยောက်တဲ့အခါကျရင်ออเดอร์ကိုပိတ်มั้ยအဲ့အတွက်じゃကျွန်တော်ดอลลาร์30အမြင်ရမယ်တကယ်လို့ซีดันนี่ดอลลาร์140ที่ထိုးကြတော့တယ်ဆိုရင်เนาะကျွန်တော်$10ရှုံးမယ်ပေါ့နော်အဲ့တော့ရှုံးရင်$10မြတ်ရင်ဒေါ်လာ30ပေါ့နော်အဲ့လိုမျိုး setting ချိန်ထားတာပေါ့နော်ဒါပေမဲ့လေကျွန်တော်တို့ကဒီ stop loss ကအရှိမအောင်ရတယ်ပြောခဲ့ပူပါတယ်နော်နောက်တစ်ရက်မှာဟိုဈေးဒီပိုဆိုပတ်ဆက်ကြရင်လည်းကျွန်တော်ဒီမှာ140ဆိုတဲ့ဈေးတန်းနဲ့ stop loss ကဟုတ်ချင်မှဟုတ်လိမ့်မယ်အဲ့ထက်မကလည်းကျွန်တော်ရှုံးနေရှုံးသွားနိုင်တယ်ပေါ့နော်အဲ့တော့ stop loss ဒီတာတစ်ရက်เทมาဖြစ်ပေါ်နေတဲ့ဟိုတက်စီကြစီပေါ်မှာပဲမူတည်တယ်။နောက်ရက်ကိုွာလို့ဖြစ်လာရင်ဒီ stop loss ကအသုံးဝင်ချိန်မှာဝင်တာပေါ့နော်။အဲ့တော့များတော့အဖြစ်ကတော့ကျွန်တော် stop share မှာတော့ stop loss တွေကတော့တိတ်ပြီးမထားကြဘူးပေါ့နော်။ဒီ take profit ကလည်းတိတ်ပြီးမထားကြဘူး။ဒီတိုင်းလေးပဲစောင့်ကြည့်နေတာပေါ့နော်။အဲကိုလိုချင်တဲ့ဈေးတန်းပြီးတော့ရောက်နေပေါ့နော်။အဲ့တော့ခဏခဏဝင်မကြည့်ချင်တဲ့လူတွေကတော့ထားတယ်ပေါ့။နော်ဒီတော့ဒီရလေးတော့ရှိတာပေါ့ကဲအဲ့တော့ဒါကတော့ကိုသုံးနေနေမှာတိလိမ့်မယ်ပါတောင်းနေတောင်းနေသူမှမဟုတ်ဘူးကျွန်တော်ရဲ့အယူအဆကိုခင်ဗျားတို့လိုက်ပြီးရှောက်ပြောနေလို့လည်းအဆင်မပြေဘူးဘာဖြစ်လို့ဆိုခင်ဗျားတို့ကလည်းခင်ဗျားတို့စိတ်နဲ့ခင်ဗျားတို့ကိုရှိတယ်เนาะအဲ့တော့ခင်ဗျားတို့ဒီဟို stop loss ထားခြင်းနဲ့လူလည်းရှိကောင်းရှိမယ်မထားခြင်းနဲ့လူလည်းရှိကောင်းရှိမယ်ဒါကိုကျွန်တော်ထားပါလို့မထားပါလို့လိုက်ပြီးတော့ပြောနေလို့မရဘူးလိုက်ပြီးတော့လည်းပိတ်ပင်နေလို့မရဘူး take profit လည်းဟိုကိုလိုချင်တဲ့ဈေးတန်းကိုတတ်မှတ်ထားတဲ့လူရှိခြင်းလည်းရှိမယ်မရှိခြင်းလည်းမရှိဘူးเนาะအဲ့လောက်လေကျွန်တော်တို့ကဒီလောက်ပမာဏထားပါလိမ့်ပါလိုက်ပြောနေလို့မရဘူးเนาะအဲ့တော့ကျွန်တော်ကတော့ဒီမှာဟိုဘလို့တုံးရတယ်ဆိုတော့ဟာကိုပဲလမ်းညွှန်ပေးလို့ရမယ်เนาะအဲ့တော့အနှစ်ချုပ်ပြောရရင်တော့ market execution လက်ရှိပေါင်းနေတဲ့ဈေးတိုင်းဝယ်ပါဆဲဆိုတာကိုမေ့ထားပါဒီမှာတော့ကိုဝယ်မဲ့ပမာဏထက်เนาะတစ်ဆောင်ချင်းစီခွဲပြီးဝယ်တာမျိုးအားပေးတယ် buy limitအခုလိုချင်တဲ့ဈေးတန်းသတ်မှတ်ထားလိုက် buy stop ဒီထက်မကဈေးတက်လာမှဝယ်မယ်အဲ့တော့ကျွန်တော်တို့ရဲ့ order တွေဒီတစ်ရက်ပဲခံပါတယ်အဲ့တော့ကျွန်တော်ဒီမှာ150ဆိုတဲ့ဈေးတန်းပေါ့နော် buy limit ပေးလိုက်တယ်ဒေါ်လာ150ဆိုတဲ့ဈေးတန်းရောက်မှကျွန်တော်တို့ order ကိုဖွင့်ဆိုပေမဲ့ဒီနေ့မှမရောက်ခဲ့ဘူးဆိုရင်အဲ့ order ကအလိုလိုပြက်ပြယ်ပါတယ်နော်ဈေးကွက်ပိတ်သွားတဲ့အချိန်မှာကျွန်တော်တို့ရဲ့ order တွေပျောက်သွားပါတယ်အဲ့တော့ဒီနေ့မှာအဲ့ဈေးတန်းမရောက်ဆိုရင်နောက်ရက်ကျရင်တော့ကျွန်တော် order ကိုပြန်ဖွင့်ပါတော့အဲ့တော့ order တွေဒီမှတ်ထားပါတစ်ရက်ပဲခံပါတယ် currency တို့ဘာလို့မှတော့ဒါအများကြီးခံတယ်ပေါ့နော်ဒါပေမဲ့ကျွန်တော်ဒီ stock share မှာတော့ဒါတစ်ရက်ပဲခံပါတယ် price ကိုလာမထီဘူးဆိုရင်တော့အဲ့ order ပျောက်သွားတယ်ပေါ့နော် pending order လို့ခေါ်တာပေါ့ price ကိုလာမထီမြင် pending order ဖြစ်တယ်အဲ့ pending order တွေကတော့တစ်ရက်ပဲခံတယ်နောက်ရက်ဆိုမရှိတော့ပါ။โอเคဒါဆိုရင်တော့ဝေတာတွေရောင်းတာတွေလုပ်တတ်မယ်ထင်ပါတယ်